အားလုံးပဲမင်္ဂလာပါကျွန်တော်ရဲ့ YouTube channel ကနေနေပြီးတော့အားလုံးကိုပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့ကျွန်တော်ပြောပြသွားမယ့်အကြောင်းအရာကဝါနေတဲ့မိမိရဲ့ပုံတွေကိုဘယ်လိုမျိုး resolution အပြည့်နဲ့ကြီးကြီးလေးလေးဖြစ်သွားအောင်လုပ်လို့ရမလဲဆိုတော့အကြောင်းပြောပြသွားမှာဖြစ်ပါတယ်ဘယ်လိုပဲ resolution ညံ့ညံ့ဘယ်လိုပဲဝါဒီနီးကိုတော်မယ်ဆိုရင်တော့တော့ဝါကိုအဆင်ပြေသွားမယ်လို့မျိုးလင်းပါတယ်ဆိုတော့ကျွန်တော်တို့အနေနဲ့ပထမဆုံး Play Store ထဲကိုဝင်ဖို့လိုပါတယ် Play Store ထဲကိုဝင်လိုက်ပါမယ် Play Store ထဲကိုဝင်ပြီးတော့ဒီ search ဘုတ်ကနေနေပြီးတော့ Remini ဆိုပြီးတော့ရိုက်ရှာမှာဖြစ်ပါတယ် Remini ဆိုပြီးတော့ရိုက်ရှာလိုက်ပါမယ်အောက်က Remini icon လေးနဲ့ဒီ application ကို download ဆွဲယူလိုက်ပါ download ဆွဲလိုက်ပါမယ် download ဆွဲလို့ပြီးတော့ပြီဆိုတာနဲ့ open ကိုတစ်ခါနဲ့ထောက်လိုက်ပါမယ်ဒါမှမဟုတ်ဒီကနေပြီးတော့ထွက်ပြီးတော့လဲသူ့ရဲ့ icon ကိုထောက်ပြီးတော့ဝင်လို့ရပါတယ်ကျွန်တော်ကဒီကနေပဲတခါတည်း open ကိုထောက်ပြီးတော့ဝင်လိုက်ပါမယ်ပြီးတော့လည်းကျွန်တော်တို့အောက်က gesture ကိုထောက်လိုက်ပါမယ်ပြီးတော့အပေါ်က skill ကိုထောက်လိုက်ပါမယ်တမ permission တောင်းနေတဲ့အတွက် accept or continue ကိုထောက်လိုက်ပါမယ်ထပ်ပြီးတော့ကျွန်တော်တို့ကတမဥပမာပြပေးထားပါတယ်ဒီဖက်ချန်ကတော့ဝါနေတဲ့ resolution ညံ့နေတဲ့အပိုင်းဖြစ်ပါတယ်ဒါကြတော့သူပြင်ပြီးသားအပိုင်းဖြစ်ပါတယ်ဒီလိုမျိုးလေးလုပ်ကြည့်လို့ရပါတယ်တမမြင်လို့ရပါတယ်တော်လေးကိုတမရလက်ကတော်လေးကိုကိုပြတော့မြင်ရမှာဖြစ်ပါတယ်တော်လေးကိုအဆင်ပြေတဲ့ application တစ်ခုပဲဖြစ်ပါတယ်ဆိုတော့တမဘေးနားမှာညာလေးပါပါတယ်ဒါလေးကိုထောက်လိုက်ပါမယ်တမဆိုရင်လည်းမြင်တဲ့အတန်းမှာပဲဒါတစ်ဖက်ချန်ကပုံအဟောင်းဖြစ်ပါတယ်တော်လေးကိုဝါနေတဲ့ပုံအဟောင်းပဲဖြစ်ပါတယ်ဆိုတော့ဒီလိုလေးလောက်လိုက်တာနဲ့တော်လေးကိုအဆင်ပြေတဲ့ပုံရလက်ထွက်ပါတယ်တော်လေးကိုမိုက်တဲ့ application ပဲဖြစ်ပါတယ်ဆိုတော့တမဘေးနားခုနရမ်းပဲညာလေးကိုထောက်လိုက်ပါမယ်တမဆိုရင်လည်းမြင်တဲ့အတန်းမှာပဲရလက်ကတော်လေးကိုကိုပြနေတော့မြင်ရမှာပဲဖြစ်ပါတယ်ပြီးခုနရမ်းပဲညာလေးကိုထပ်ပြီးတော့ထောက်လိုက်ပါမယ်တမဆိုရင်ကျွန်တော်တို့ကလာအလိုက်ဝေးမှာလားငှက်အလိုက်ဝေးမှာလားအပတ်စင်းအလိုက်ဝေးမှာလားကိုယ်စကြဒီယန်နေပြီးတော့ဝေးလို့ရတယ်အပတ်စင်းဆိုရင်လည်းပတ်စင်းပြီးတော့တမတစ်လုံးဆိုရင်လည်းတစ်လုံးကြိုက်သလိုဝေးလို့ရပါတယ်ဆိုတော့ကျွန်တော်တို့ကအခု free သုံးမှာဖြစ်တဲ့အတွက်အပေါ်ကချစ်ချစ်ခက်လေးကိုထောက်လိုက်ပါမယ်ကိုဖုန်းထဲကဖိုတိုပြင်မှာဖြစ်တဲ့အတွက်ကိုရဲ့ဖုန်းထဲကဖိုတိုဒီကိုထည့်ဖို့အတွက်က permission လို့ပါတယ်အဲ့ permission အတွက်တမ access to photo ကိုလုပ်ပေးရမှာဖြစ်ပါတယ် permission ပေးရမှာဖြစ်ပါတယ် give access to photo ကိုထောက်လိုက်ပါမယ်တမလေးအလောင်းကိုထောက်ပေးလိုက်ပါမယ်ဒီထဲမှာလည်း notification တောင်းတာဖြစ်တဲ့အတွက်တမအလောင်းကိုထပ်ပြီးတော့ထောက်လိုက်ပါမယ်ရပါပြီဆိုတော့ဒီကနေပြီးတော့လည်းလုပ်လို့ရပါတယ်ဒါ AI ဆိုတာကြတော့ကျွန်တော်တို့AI နဲ့ပုံပါညာဆွေးချင်းနေဆိုရင်လည်းဒီမှာရပါတယ်ဒီမှာAI ခုနတည်းမှာစာနဲ့ပြန်လုပ်ပြပါမယ် AI ထဲကိုတွားလိုက်ပါ AI ထဲကိုတွားပြီးတော့ let's do it ကိုတွားလိုက်ပါပြီးတော့ဒီမှာကိုကြိုက်တဲ့ agenda အမျိုးအစားကိုရွေးလို့ရတယ် male female ကိုကြိုက်တာရွေးလို့ရပါတယ်ပြီးတော့ continue ကိုထောက်ပလိုက်ပါမယ်ဒီမှာကိုကြိုက်တဲ့ပုံအမျိုးအစားကိုဒီကနေပြီးတော့ရွေးလို့ရပါတယ်ဒီမှာဒါလေးကိုကျွန်တော်ကရွေးလိုက်ပါမယ်အောက်က use this mode image ကိုထောက်လိုက်ပါမယ် selfie ရိုက်လို့ရတယ်ဒါမှမဟုတ်ကိုယ့်ရဲ့ဖုန်းထဲကပုံတစ်ခုခုယူသုံးလို့ရတယ်ဒါလေးကိုထောက်လိုက်ပါမယ်ကို it ကိုထောက်လိုက်ပါမယ်ဒီထဲကပုံတစ်ခုခုကိုကျွန်တော်ကယူလိုက်ပါမယ်ပြီးတော့ continue ကိုထောက်လိုက်ပါမယ်ချစ်ချစ်ခလေးကိုထောက်လိုက်ပါမယ်4မိနစ်တည်းကိုဆောက်ရတာဖြစ်ပါတယ်ဆိုတော့ခဏဆောင်လိုက်ပါပြီးတဲ့ထိကျွန်တော်တို့ဆောက်ကြမယ်ဘယ်လိုမျိုးရလာထွက်လာလဲဆိုတော့အတူတူကြည့်ကြရအောင် text အလုပ်ကိုထောက်လိုက်ပါမယ်ဒီမှာခုနကျွန်တော်ပေါင်း AI နဲ့ပေါင်းထားတဲ့ရလာထွက်လာပါပြီကို it ကိုထောက်လိုက်ပါမယ်ကို it ကိုပဲထပ်ပြီးတော့ထောက်လိုက်ပါမယ်ဒီလိုမျိုးရလာကကြတော့6ပုံထွက်လာပါတယ်ဒီလိုမျိုးကြည့်လို့ရပါတယ်ဒါလေးပုံညဖြစ်ပါတယ်ဒါဒီမျိုးကြည့်လို့ရပါတယ်ကိုကြိုက်တဲ့ရလာကိုထောင်းတော့ဒီကနေပြီးတော့ download ဆွဲယူလို့ရပါတယ်ဆိုတော့ခုနပြောရတဲ့အမှန်ကျွန်တော်တို့ကဝါနေတဲ့ပုံ resolution ညံ့နေတဲ့ပုံကိုဘယ်လိုမျိုး resolution မြင့်အောင်လုပ်မလဲပြီးတော့ကြည်လေးလေးပြပြသားကြည်တောက်ချင်းဖြစ်အောင်လုပ်မလဲဆိုတဲ့အပန်းအောင်ဆက်ပြီးတော့တွားရအောင်ဒီမှာဘေးနာက AI ဘေးနာကဒါလေးကိုထောက်လိုက်ပါမယ်ပြီးဆိုတာနဲ့ကျွန်တော်တို့လုပ်ချင်တဲ့ပုံကိုဒီမှာကိုဖုန်းထဲကနေပြီးတော့ဒီမျိုးယူလိုက်ပါမယ်ပြီးဆိုတာနဲ့အပေါ်ကဒါလေးကိုထောက်လိုက်ပါမယ်ခဏဆောင်လိုက်ပါရပါပြီဆိုတော့မြင်တဲ့အတိုင်းပါပဲဒါကြတော့
before ဖြစ်ပါတယ် after ဖက်ကိုကြည့်ကြည့်ပါဒီမှာတော်လေးကိုရလက်ကကွေးနေတာကိုမြင်ရမှာဖြစ်ပါတယ်ဒီမှာပြီးဆိုတာနဲ့ကျွန်တော်တို့ဒါလေးကို download ပြန်ပြီးတော့ပြင်ချင်တယ်ဆိုရင်လည်းရပါတယ် color တွေကနေပြီးတော့ပြင်လို့ရတယ် color ကိုထောက်လိုက်တာနဲ့သူက color ကို auto ချင်းပေးမှဖြစ်ပါတယ်တမကျွန်တော်တို့အနေနဲ့ color ထဲမှာလည်း pro ဝေထားမယ်ဆိုရင်တော့ပို့ပြီးတော့ကောင်းတဲ့ရလလေးတွေဒီကနေပြီးတော့လုပ်လို့ရပါတယ်ခုကကြတော့ကျွန်တော်က free သုံးထားတာဖြစ်တဲ့အတွက်တမတူပေးထားတဲ့ဟာကိုပဲသုံးလို့ရတာဖြစ်ပါတယ်အမှန်ချလေးကိုထားလိုက်ပါမယ်ပြီးဆိုရင်သူ့ရဲ့ background ပြတ်သားမှုကိုလည်းပြင်ပြီးတော့ပြင်လို့ရပါတယ်တမ background ကိုထောက်လိုက်ပါမယ် second ပတ်တော့ပဲခဏဆောင်လိုက်ပါရပါပြီဒီထဲမှာဆိုရင်ခုနပြောတဲ့အတိုင်းပဲ pro version ကိုသုံးမယ်ဆိုရင်တော့ပို့ပြီးတော့ကောင်းတဲ့ရလက်ထွက်ပါမယ်ခုက free version ဖြစ်နေတဲ့အတွက်ဒီလောက်ပဲရတာဖြစ်ပါတယ်တမဒီလိုပဲရတာဖြစ်ပါတယ်ဆိုတော့ကျွန်တော်ဒါလေးကိုထားလိုက်ပါမယ်ပြီးတော့သူ့ရဲ့မျက်နှာအတွင်ပြင်ကိုလည်းပြောင်းလို့ရပါတယ်တမဒီကနေပြီးတော့ပြင်လို့ရပါတယ်ခုနအတိုင်းပဲ second pan တော့ဆောင်းပေးလိုက်ပါရပါပြီဆိုတော့မတ်ချလေးကိုထပ်ပြီးတော့ထောက်လိုက်ပါမယ်ပြောတဲ့အတိုင်းပဲ pro version ကိုသုံးမယ်ဆိုရင်တော့ပိုကောင်းတဲ့ရလက်ထွက်ပါမယ်မတ်ချလေးကိုထောက်လိုက်ပါမယ်အားလုံးပြီးသွားပြီဆိုတာနဲ့ကျွန်တော်တို့ဒီမှာ download ကိုထောက်လိုက်ပါမယ်ကျွန်တော်တို့အနေနဲ့ဒီလိုမျိုးပုံပြင်တဲ့ခါကျရင်ဒီမှာသူ့ရဲ့ပြတ်သားမှုပါညာပဲဖြစ်ဖြစ် pro version ကိုသုံးမယ်ဆိုရင်တော့ပို့ပြီးတော့ကောင်းတဲ့ရလက်ထွက်မှာပါ free version သုံးလာတော့မှသူတို့လေးအဆင်ပြေတဲ့ရလက်ထွက်တာကိုအားလုံးလည်းမြင်ကြပြီဖြစ်ပါတယ်ဆိုတော့ဒါလေးကိုလိုချင်တယ်ဆိုရင်တော့အပေါ်က download icon လေးကိုထောက်လိုက်ပါပြီးတော့ဒီမှာကျွန်တော်တို့က free version သုံးထားတာဖြစ်တဲ့အတွက် save လုပ်တဲ့ခါကျရင် download ဆွဲတဲ့ခါကျရင်ကြုံရကြည့်ပေးဖို့လိုပါတယ်ဒီမှာ save လေးကိုထောက်လိုက်ပါမယ်ပြီးတော့ဒီမှာအပေါ်ကချစ်ချစ်ခလေးကိုပဲထပ်ပြီးတော့ထောက်လိုက်ပါမယ်ချစ်ချစ်ခလေးကိုထပ်ပြီးတော့ထောက်လိုက်ပါမယ်ရပါပြီကိုယ့်ရဲ့ဖုန်းထဲက gallery တွေကိုဝင်သွားပါပြီနောက်ကိုပြန်သွားလိုက်ပါမယ်ဖုန်းထဲကိုကြည့်ကြည့်ရအောင်ဖုန်းထဲက gallery တွေကိုကျွန်တော်ဝင်လိုက်ပါမယ် photo တွေကိုဝင်လိုက်ပါမယ်ဆိုတော့ event ထဲသွားလိုက်မယ်ပြီးတော့ over ထဲကိုသွားပြီးတော့ကျွန်တော်တို့ခုနဒါပုံအဟောင်းလေးပါဒါကြတော့ကျွန်တော်တို့ save လုပ်ထားတဲ့ပုံဖြစ်ပါတယ်ပြင်ထားတဲ့ပုံဖြစ်ပါတယ်ဆိုတော့ခုန application တွေကိုဝင်လိုက်ပါမယ်နောက်ကိုပြန်သွားလိုက်ပါမယ်တခြား AR filter တွေလည်းလုပ်လို့ရပါတယ်ဒီမှာ AR filter တွေသွားလိုက်ပါပြီးတော့ကျွန်တော်တို့ filter လုပ်ချင်တဲ့ပုံကိုအလောက်လုပ်ပေးရမှာဖြစ်ပါတယ်ခုနကကျွန်တော်ပြင်ထားတဲ့ပုံကိုပဲတုံလိုက်ပါမယ်ဒီလိုသွားလိုက်ပါမယ်ပြီးတော့ unlock photo ကိုထောက်လိုက်ပါမယ်ခဏဆောင်လိုက်ပါဒီမှာရပါပြီဒီဖက်ချန်ကြတော့သူ့ရဲ့ original ပုံဖြစ်ပါတယ်ဒီဖက်ချန်ကကြတော့ AI ပုံဖြစ်ပါတယ်ဒီလိုမျိုးလေးလည်းလုပ်လို့ရပါတယ်ဒီမှာဒီကနေပြီးတော့လဲ stand လေး filter လေးပြောင်းလို့ရပါတယ်ဒီမှာအများကြီးပဲရှိပါတယ်ကိုကြိုက်တဲ့ stand လေးကိုပြောင်းပြီးတော့သုံးကြည့်လို့ရပါတယ်ဒီမှာပါဒါက original ပုံဖြစ်ပါတယ်ဒါကြတော့ AI နဲ့ပြင်ထားတဲ့ပုံဖြစ်ပါတယ်အားလုံးလည်းအဆင်ပြေကြမယ်လို့မျှော်လင့်ပါတယ်ကျွန်တော်ရဲ့ YouTube channel ကိုလည်း like and share subscribe လုပ်ပေးတော့ဖို့မမေ့ပါနဲ့ဗျဒီပုံကိုကျွန်တော်တို့ကိုယ့်ရဲ့ gallery ထဲကိုတင်ချင်တယ်ဆိုရင်တော့အပေါ်က download icon လေးကိုထောက်လိုက်ပါကျွန်တော်ရဲ့ video ကိုအဆုံးထိကြည့်ပေးတဲ့အတွက်ကျေးဇူးတင်ပါတယ်